ဒီနေ့ပြောပြပေးမှာတော့လိတ်ကောင်းယောဂအကြောင်းကိုအစာအိမ်နဲ့ဦးလမ်းကြောင်းအထူးကုသမားတော်ကြီးပေါမောက္ခဒေါက်တာဦးသိမ်းမြင့်မှဆွေးနွေးပြောပြပေးမှာဖြစ်ပါတယ်။ဆရာကြီးမင်္ဂလာပါ။ဟုတ်ကဲ့မင်္ဂလာပါ။လိတ်ကောင်းယောဂအကြောင်းဆရာကြီးဆွေးနွေးပြီးပါအောင်ဆရာကြီး။လိတ်ကောင်းကတော့အဖြစ်များတဲ့ယောဂတစ်ခုတည်းမှာပါတော့ဗောနော်။လိတ်ကောင်းကတော့စေကံလဲတော်တော်လေးလာကြတယ်။ပမာရီကလည်းမျိုးစုံခေါ်တယ်။လိတ်ကောင်းလို့လည်းခေါ်တယ်။ဒူလာလို့လည်းခေါ်တယ်။မြင်းစရိုက်လို့လည်းခေါ်တယ်။အဲသုံးများတာတော့လိတ်ကောင်းပေါ့နော်လိတ်ကောင်းနဲ့ပတ်သက်ပြီးတော့အတွေးခေါ်ယူဆအမှားတွေလည်းအများကြီးပဲပေါ့နော်ပမာတွေကလိတ်ကောင်းရှိရင်တော့ညောင်းနေလို့အစစ်မြစ်တွေကြိုက်တယ်လို့မျက်စိမကောင်းဘူးလို့အဲ့ဒါတွေတော့ဟိုမှားရင်းနဲ့ယူဆတွေတူပါတယ်နော်အဲ့လိတ်ကောင်းနဲ့ပတ်သက်လို့ပြောပါဆိုလို့ရှိရင်တော့ပြောစရာတွေတော့အများကြီးပဲပေါ့နော်အဲ့ထဲကမှအရေးကြီးတာလေးတွေနည်းနည်းကျွန်တော်စဉ်းစားကြည့်တာပေါ့နော်လိတ်ကောင်းကဘယ်လောက်အဖြစ်များလဲပေါ့နော်တော်တော်လေးကိုအဖြစ်များတာပေါ့တကဘာလုံးမှာရှိတဲ့လူသန်းပေါင်းများစွာမှာဒီလေကောင်းယောဂဖြစ်တယ်။အဲဗမာပြည်မှာတော့လေကောင်းဘယ်လောက်ဖြစ်တယ်လို့အတိအကျလုထားတဲ့ data ကတော့အိတ်မတွေ့မိသေးဘူး။အဖြစ်များတယ်။စေကန်းလာပြတဲ့လူတွေရဲ့တရားမှာအနည်းဆုံး10ယောက်လောက်ရှိတယ်နော်။နောက်တစ်ခုကတော့လူနာသာလေကောင်းပြောတာပေါ့တကယ်ဆန်းကြည့်တော့လေကောင်းလည်းမဟုတ်ပြန်ဘူးနော်။ဆိုတော့အဲ့ဒီပြဿနာတွေကလည်းဗမာပြည်မှာတော့အများကြီးပဲနိုင်ငံတကာမှာတော့သူတို့စမ်းသပ်ထားတာဒီအမေရိကန်မှာရှိတဲ့အစိုင်းအူနှမ်းညောင်းကိုထားအနောက်လာပြတဲ့လူနာတွေရဲ့ယောဂတွေကိုကြည့်လိုက်တဲ့ခါကျတော့လေကောင်းကအဆင့်4မှာရှိတယ်။လေကောင်းဖြစ်လို့လာပြတဲ့လူအဆင့်4မှာရှိတယ်။ဒါကဘာလုံးမှာလေကောင်းဖြစ်တဲ့လူတွေမှန်းကြည့်တာတော့ဒီလူကြီးရဲ့ 4.4% ဆိုတော့လူတရာမှာ4ယောက်လောက်တော့လေကောင်းဖြစ်တယ်လို့လူယူဆတာ။ဗမာပြည်အနေနဲ့ကတော့5ယောက်က10ယောက်လောက်ရှိမယ်လို့ထင်တယ်နော်။လေကောင်းဆိုတာတကယ်တော့လေကောင်းလို့ဆိုတာခေါ်လိုက်တာတကယ်တော့လေကောင်းကတူအားမှာရှိတဲ့သွေးကြောလေးတွေဖောင်းတာတော့ဗောနော်။လေကောင်းကကြာကြာရက်လို့ရှင်ဖြစ်တာပေါ့နော်ဟိုကြာကြာမရက်ဘူးဆိုတဲ့လူတွေမှာတိတ်မဖြစ်ဘူးဥပမာမွေတို့တွားသားတတ္တဝါတွေမှာလေကောင်းကမရှိသူကအမြဲတမ်းမတက်ရက်တာမှမရှိတာပေါ့နော်ခွေးတို့ဘာကြောင့်တိတ်မဖြစ်ဘူးသူကကြာတော့မတက်ရက်တာတိတ်မရှိဘူးသူကလေးဘက်ထောက်တာများတော့မတက်ရက်တာအများဆုံးကတော့ဒီလူနဲ့မြောက်တူဟာမျိုးပဲပေါ့နော်အဲ့တော့လူနဲ့မြောက်မှာလေကောင်းကအဖြစ်များတာပေါ့ဟိုလေကောင်းကတော့ဗမာရိယခေါ်တာအတွင်းလေးအပြင်လေးလို့ခေါ်တယ်ဆက်ဆက်ခြင်းကတော့အတွင်းနေရန်နေစားတော့သူကြိုးရလေအတွင်းနေရန်မှာရှိတဲ့သူကြိုးလေးတွေကကြကြရက်တဲ့ခါကျတော့သူကြိုးရဲ့သဘောရကသူအောက်ကိုတွဲကြလာတော့ gravity နဲ့အောက်ကိုကြလာအဲ့တော့အပြင်အဲ့ဒါကိုအတွင်းလိပ်အဆင့်တက်လို့ခေါ်တော့ပေါ့တိတ်ဆိုးလာတဲ့ခါကျတော့အပြင်ရောက်တဲ့ခါကျတော့အပြင်လိပ်လို့ခေါ်လိုက်တာပေါ့နော်ဟုတ်ကဲ့ပါဆရာကြီးယောဂလိတ်ကောင်းယောဂဖြစ်စေရဲ့အကြောင်းအရာတွေဟောဘယ်လိုအကြောင်းအရာတွေဖြစ်နိုင်လဲဆရာကြီးလိတ်ကောင်းကအဓိကတော့သူကလေသွေးကြောတွေကနေပြီးတော့သူကဖောင်းပြီးတော့အဓိကဖြစ်တော့သွေးကြော pressure မြောင်းဖြစ်နေတဲ့အကြောင်းတွေအကုန်လုံးကလေကောင်းဖြစ်စေတာပေါ့အဓိကဘယ်ဟာလဲဝင်းချုပ်တာပေါ့ဝင်းချုပ်လို့ရှိရင်လူကညှင့်ရတယ်ညှင့်ရရင်အဲကိုသွေးကြောတွေကဖောင်းလာတယ်ဆိုတော့ဝင်းချုပ်တဲ့လူတွေဖြစ်တယ်ဝင်းခဏခဏရှောနေတယ်ဖြစ်တယ်ဦးကျက်သားတွေကဝင်းခဏခဏရှောတော့ညှင့်ရတဲ့ခါကျလေကောင်းဖြစ်တယ်အဝလွန်တဲ့လူတွေမှာလေကောင်းဖြစ်များတယ်တချို့ဝင်းသွားလို့ရှိရင်ပုံမမှုညှင့်ပြီးတော့သွားတယ်အဲ့လူတွေမှာလည်းညှင့်လိုက်တဲ့ခါကျတော့လေကောင်းကဖြစ်တာပေါ့နော်တချို့ကအိမ်သားကိုအကြာကြီးထိုင်တယ်အိမ်သားကြာကြာထိုင်လို့ရှိရင်ဒီသွေးကြောတွေအောက်မှာဖောင်းလာပြီးတော့လေကောင်းဖြစ်တယ်တော့ကိုဝင်ဆောင်တဲ့အချိန်မှာလေလေကောင်းကပိုဖြစ်တာများတယ်။ဟောလဲဆိုတော့ဒီကလေးကတိန်နဲ့ကလေးကနေပြီးတော့ဒီဘက်ကဥမာကြီးနဲ့ကျင်ကြီးကိုသွားတိုးလိုက်တာပေါ့။နောက်ကကိုဝင်ရှိတဲ့အချိန်မှာတော့ဟော်မုန်းဓာတ်တွေအပြောင်းအလဲတွေရှိတယ်။နောက်ကိုဝင်ရှိပြီဆိုရင်ဒီသွေးကြောတွေရဲ့သွေးလက်ပတ်မှုတွေကလည်းများလာတယ်။ဆိုတော့ကိုဝင်ဆောင်တွေကလေကောင်းပိုဖြစ်တာများတယ်။နောက်ဘိုက်ထဲမှာ pressure တွေတက်လာလို့ရှင်တယ်လေလေကောင်းဖြစ်တယ်ဆိုအလေးမာတယ်လေ။အလေးဝိတ်ကိုတားမာတယ်လေကောင်းဖြစ်တာများတယ်။အထိုင်များတယ်လူလေလေကောင်းဖြစ်တာများတယ်။ဝင်းချုပ်ရင်လေကောင်းဖြစ်တယ်ဆိုတော့ဝင်းချုပ်နိုင်တဲ့အကြောင်းနဲ့ဟင်းသီးရဲ့အစာနေတဲ့လူပေါ့။လှုပ်ကိုယ်လေးလှုပ်ရှားမှုနေတယ်၊ဟင်းသီးရဲ့အစာနေတယ်၊အရည်တောက်တာနေတယ်။အဲ့ဒါမျိုးတွေလေကောင်းဖြစ်တာများတယ်။ဆက်ဆက်ပပတော့ဒီဝင်းပိုက်အတွင်းမှာပေါ့ဝင်းထဲမှာကလီးစာတစ်ခုမှာကင်ဆာဖြစ်တာပေါ့။အဲ့ကင်ဆာအလုံးကျိတ်ကနေပြီးတော့ဒီဦးလမ်းကြောင်းကိုသွားဖိပေါ့။ဥပမာတအိန်တို့၊တာဥပြွန်တို့စီးကျိတ်တို့ပေါ့။စီးအိန်တို့မှာလေအလုံးကျိတ်ကင်ဆာဖြစ်ရင်အဲ့လူတွေကလည်းလေကောင်းဖြစ်ဖို့ chance များဟုတ်ကဲ့ပါဆရာကြီးအဲ့တော့လေကောင်းကဘယ်လိုလူတွေမှာပို့ပြီးဖြစ်နိုင်လဲဆိုတာလည်းပြောပြပေးပါဦးဆရာကြီးအသက်မရွေးတော့လေကောင်းတော့ဖြစ်နေတာပေါ့နော်ဒါပေမဲ့ generally ခြုံကြည့်လို့ရှိရင်အသက်ကြီးတဲ့လူမှာလေကောင်းကပို့ပြီးတော့ဖြစ်တာများတာပေါ့နော်သူမတက်ရက်တာကြာလာပြီသူ့ရဲ့ကြွက်သားတွေကလည်းမကောင်းတော့ဘူးအသက်ကြီးတဲ့ခါကျဝင်းကလည်းချုပ်လာတယ်လှုပ်ရှားမှုတွေနည်းလာတော့အသက်ကြီးလို့ရှိရင်လေကောင်းကပို့ဖြစ်တယ်အဝအလွန်နဲ့လူတွေမှာလေကောင်းကပို့ဖြစ်တယ်အစားတော့ပုံမှန်မစားဘူးဝင်းချုပ်သေးတဲ့အစားတောက်တွေကိုစားတယ်ဝင်းမချုပ်အောင်ခီးမဆိုင်ဘူးအဲ့လိုလူတွေအဖြစ်များတယ်အထိုင်များတယ်ပေါ့တစ်ချိန်လုံးအထိုင်များတယ်ကွန်ပျူတာကြည့်တယ်စ
ซาอีได้ไหมพี่ตามยาเลยน่ะเต้เช่าเต้ดูมาเลยลีกองอ่ะเช่าตามยาเลยตัวเช่ารู้เชียนอ่ะดีพอเดือนประชาเต้ละเต้ละเลยข้าจารอพอเดือนสิ้นสัปดาห์ลีเชียงอ่ะดีอีเนกเนี้ยมาเลยสิเลยน่ะตัวจอยรีพาวน์เราพี่เลยน่ะเดี๋ยวข้าจารอลีเชียนรีพี่ถ้าเรื่องลีบอ่ะทุกที่เอาไปอินเดียเลยลีกองพี่ตามยาเลยเอาซาอูรู้ดีอีเนกเนี้ยมาเซนันยาวนี่มาปุ่มมันมาหูเต้ดูดีเชียนนี่เลยลีกองพี่ตามยาเลย เอาสู้จะตาอันนี้ดีมาเลยลีกองพี่ตาที่มีอะไรผมอยู่มีอะไรโอเคว่าสิไอ้ลีกองพี่ตาที่มีส่วนเป็นลูกลักษณะข้างซ้ายอันไหนเลยส่วนเล็กๆไปบ้างสิไอ้ลีกองอ่ะตัวปูมังอ่ะเราดูว่าอีน่าตัวอะไรเข้ามาอยู่ที่คู่ทั่วแล้วนะเนเน่สู้แล้วลูกเชนอ่ะวันตัวลูกเชนตุยปาร์แล้วทุกอย่างอ่ะลีกองตุยปาร์ลูกเชนตัวมันหนาวที่มีโยกอะไรมาสู้กูเลยโยกอะไรว่าตุยปาร์ลูกเชนหนาวลีกองเราตุยปาร์ลูกเชนมันหนาวนิยองเย็นๆไป แล้วตัวนี่มาช่วยเลยส่วนตัวพี่ดูสิตัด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 นี่จ้าละเลยดามเขาเลยวันตัวมาเนี่ยเราตุ้ดรีมาทำมีได้บุปผีเรามากระโมกเทมาจีเรากระโมกเทมาตุ้ยดีเย็นเอาแล้วตัวน้ำมันหนาเราเราช่วยจ่ายเรื่องลูกมันตีอยู่ดีที่ชูดีตรงไหนเด็ดที่ชูตรงไหนเด็กข้าจ้าเราตุ้ยจ่ายเรื่อยเรื่อยเราลูกพี่เด็ดเราช่วยเลยก็เราเอาเงินช่วยเด็กข้าจ้าเราสู้ว่ามาช่วยเนี่ยช่วยเด็กช่วยจีช่วยจีพี่เด็กลูกพี่เราเลยลูกน้าที่ช่วยเราสู้
ဆိုဝါရည်နည်းနည်းစိတ်နေလို့ပြောတယ်နော်နောက်လေကောင်းဆိုတဲ့ဝိညာဉ်လို့ရှင်သူအပြင်ကိုထွက်လာတာပေါ့နော်အဲတချို့ကြတော့အထဲကိုပြန်မဝင်တော့ဘူးအပြင်မှာပဲအမြဲတမ်းရှိနောက်တန်ရှင်းရေးလို့ရတာခက်တာပေါ့လေကောင်းရှိတဲ့ခါကျတော့လေတစ်ဆူတစ်ဆူဖြစ်နေနောက်လေကောင်းကတချို့ကြတော့လေတည့်ကို20 30လောက်ထွက်လိုက်ဒီတိုင်းပဲထားလိုက်နောက်ဗမာတွေကရှက်တာပေါ့နော်လေကောင်းဖြစ်လို့ရှင်အများကြီးစိတ်မိတူနေပဲကုတယ်ဆရာဝန်ကိုလည်းမပြကြဘူးဗမာလူမျိုးရဲ့တမျိုးအတော်များများတော့လေကောင်းတို့စအိုတို့ဒီအမျိုးသားအင်္ဂါတို့အမျိုးသမီးအင်္ဂါတို့ဆန့်တက်မယ်ဆိုရင်ဗမာတွေကရှက်ကြတာလေဆိုစအိုမှာတစ်ခုဖြစ်နေမပြောဘူးမပြောတော့သွေးထွက်တယ်သွေးရပြည့်ပြည့်နဲ့နေလာသွေးရနေရင်တော့သူကမောတယ်နှုံးတယ်ဆိုဖြစ်လာတော့ဟုတ်ကဲ့ပါဆရာအဲ့ဆိုလေကောင်းကလည်းအပြင်ထွက်လာတာရှိတယ်အထဲမှာလည်းဝင်နေရရှိရဲဆိုတော့ तू ကဘလို့အဆင့်နေရှိလဲမသိဆရာလေကောင်းကတော့အဆင့်ကအကျန်းအဖြစ်တော့၄ဆင့်လို့တော့ပြောလို့ရမှာပေါ့နော်အဆင့်၁ဆိုတော့ဒီအပြင်ကိုသွားထွက်မလာဘူးဝင်သွားလို့ရှိရင်တော့တခါကျသွေးပါတော့အဲ့တော့ဘလို့သိနိုင်လဲဆိုရင်စအိုးလေးကိုကြည့်တဲ့ဟာလေးရှိတယ်ပေါ့ဒီစအိုးဝါလေးကို Protoscope ဆိုတဲ့ဟာလေးတွေထည့်ပြီးတော့ကြည့်လို့ရှိရင်မြင်ရလက်နဲ့ဆန်းတယ် तू ကလေကောင်းဆိုတော့ဘာမှသွေးကြောဆိုတော့ဘာမှမိမှာမဟုတ်ဘူးလက်နဲ့ဆန်းတဲ့ရွေချက်ကတော့လေကောင်းပြင်စအိုမာမြန်ကင်ဆာတို့အလုံးကျိတ်တို့မျိုးရှိမှာလက်နဲ့ကတော့ဆန်းရတော့ချောစီလေးတခြားတုတ်ကောင်းတာတော့လီဂနိုဂိန်းပါတဲ့ဟာလေးတုတ်ပေါ့ KY JD ကျတော့ချောတာပဲရှိမယ်လီဂနိုဂိန်းကတော့ထုံနဲ့ထုံသွားတော့အဲ့တော့ဒီဘက်ဘေးကိုတခြားတုတ်တန်ရှင်းရင်လို့လက်နဲ့ဖြည်းဆန်းလူနာကိုလည်းပြောရမှာပေါ့နော်စအိုလေးကိုလက်ထဲတော့မယ်ခွင့်လည်းတောင်းအောင်မယ်နည်းနည်းလေးနာမယ်အသက်မမှန်ရှူအောက်မထားနဲ့မနာဘူးတအားကြီးထိုးထက်တယ်လူနာနာကောင်းပေါ့ဖြည်းဖြည်းဖြည်းပဲလက်အိတ်နဲ့ဆန်းတော့ဖြည်းဖြည်းဆန်းတော့လက်ကဝင်သွားမယ်ဝင်သွားပြီးအထဲကိုစမ်းကြည့်အလုံးကြိတ်ရှိလားမရှိလားပြီးရင်ပြန်ထုတ်ပြန်ထုတ်ရင်လက်မောက်တွေးရပါလားဘာမှမပါဘူးဆိုတော့ဒါအလုံးလည်းမစမ်းမိဘူးဆိုတော့အကျန်းအားဖြင့်တော့အထဲမှာအလုံးကြိတ်မရှိဘူးလေကောင်းဖြစ်ပုံများတယ်အဲ့ထဲကို Protoscope လေးထည့်ကြည့်အဆင့်1ဆိုတော့အဲ့လိုသိရမှာအဆင့်2ဆိုလို့ရှိရင်တော့ဝင်းညစ်လို့ရှိရင်သူအပြင်ကိုနည်းနည်းလေးထွက်လာလေထွက်လာတဲ့ခါကျတော့မြင်ရမှာအဆင့်2ဒါပေမဲ့သူကကန်ကောင်းတာတကူအထဲကိုတော့သူပဲပြန်ဝင်သွားတော့ reduce ပဲပေါ့နောက်အဆင့်ကတော့အဆင့်3ပေါ့အစင်းတော့ရောဝင်းညစ်ဆရာကမလို့သူကအပြင်မှာထွက်ဒါပေမဲ့သူကလက်နဲ့ထည့်လို့ရသေးတယ်အစင်းလေးကြတဲ့ခါကျတော့ပြန်ထွက်လို့မရတော့အထဲကိုလေပြန်ဘလို့မထည့်လို့မရတော့အပြင်မှာပဲထွက်အဲ့တော့ roulette ပိုင်းပေါ့အစင်းလေးလို့ခေါ်တော့အဲ့တော့အကျန်းအပြင်တော့အစင်း1 2 3 4လို့တော့ခွဲလို့ရပါဟုတ်ကဲ့ပါဆရာကြီးအဲ့ဆိုရင်လေကောင်းယောဂခံစားပြီဆိုရင်ဘယ်ချိန်မှာဆရာဝန်နဲ့စပြီးဆွေးနွေးတင်ပါလဲဆရာကြီးလေကောင်းယောဂခံစားပြီဆိုရင်ဘယ်ချိန်မှဆရာဝန်နဲ့တွေ့ရမလဲဆိုတော့လေကောင်းနဲ့ဒီပြင်ယောဂတစ်ခုနဲ့ခွဲရခက်ပြီဆိုလို့ရှိရင်တော့တွေ့ရမှာပေါ့နော်ခုနလေကောင်းအဆင့်2ကိုသူပြန်ပြောလို့ရှိရင်တော့အဆင့်1 2 3 4ပေါ့နော်အဆင့်4လောက်ဆိုလို့သူဆရာဝန်နဲ့တော့တွေ့ဖို့တော့ကောင်းပြီအဆင့်1ကတော့သူလည်းသိသတိထားမိမှာမဟုတ်ဘူးနောက်အဲဒီလေကောင်းကဘီယန်နဲ့ခုနကြည့်တော့ Protoscope နဲ့ကြည့်ရင်မြင်ဆုံးဥမာကြီးမှမြောင်းကြည့်တဲ့ခါကျမြင်ရသေးတယ်ဥမာကြီးမှမြောင်းမှမြောင်းကိုထုတ်လာတယ်အဆုံးကိုရောက်ပြီဆိုလို့ရှိရင်အဲ့ဒီ15စင်တီမီတာလောက်မှာ scope ကို retroflex ဆိုတာလုပ်လိုက်လုပ်လိုက်လို့ရှိရင်အထက်ကနေသူကလေကောင်းအောင်မြင်ရတယ်အဲ့ဒါနဲ့မြင်ရတယ် protoscope နဲ့မြင်ရတယ်အဲ့နှစ်ခုနဲ့မြင်နိုင်တာပေါ့နော်လေကောင်းကတော့တကယ်တကယ်ကတော့ဗ
Pemari ada bahasa yang lain dah lagi kahang dulu, bukan? Tua lay, one lay, beauty beauty ni, rapsi tu pemari ada lulus kuwe lagi kahang dulu kalai dah, bukan? Tengah lai dah, bukan? Bercakap macam siapa ni tuh jenis, wentua tuh bahana tuh jenis, wentua tuh bahari yoga ni kono siapa ni tuh jenis. Apa sih macam orang lagi kahang ni? Macam siapa ni caw dah, lagi kahang pun, umai kencaru, sahuk kencaru, dia macam khusi macam caw dah, bukan? Tuh ni ada lisan ngaco lisan caw dah. Lagi kahang Si dia so nama saya awak ni ada ulangnya siapa tu? Tui pamba saja di dalam, no. No, so ma lalu tu usah milih, teu piang mui no, eh lama naalare. Wen tu ada lagi piang mui, wen cuci lepas lepas dia, wen tu asyur dia ramai susun dia piang dene. No, kalau wen meyang ni tu, malina studio, lumi susun dia saya awak ni piang dene. Lalu nanti awak, yudi, nak kuli jin cawan, rasa ni tu saya awak ni piang dene. Nah, miliure mah umai kencashi je, so kencashi je, kencatan dia sih, no, aduh lu miliure aro, siapa ni piade na? Okay, apa sih ahi? Lagang piade lah biasa, kalau macam dia, dari tahbiyo, dari beauty mah deh sih ahi. Pertama aro mah piade angju kawer aro kau dong mebo no, di kau wenchau dah ni awal dong apa sih tu, karena aku mawa angju tayam, wen macam awal tu, miliure ni tu senyam, aji memang tawa me, aji saji udik kau no, jadi udah lida ni dong lida tawa me, ati ye ati na. Pefiber memang barang ya, tapi ni utar ti kerana laksa, musa onsa, mungkin. Tapi lo licing kan, tu memang luar, laksa mungkin memang luar. Kau licing, mahu orang tengah, rasa nak licang kau kau naik. Nah, ti ni memang sama. Nah, wenchok si dia sah tau dia, tapi nak show, mungkin. Kopi barang hari, kopi lo lepet tu, tapi nak show. Wen bukan dah, ni tuah licing luar. Nah, stress memang ni wenchok dah. Wencok ni lekang bukan tu stress ni tengen lo show. Nah, ada ni mami yau sana wencok orang ten dor ni wencuk dalam pipi so lain ni ha pipi wencok di tuh tengah mesu lusi no adunaria lekang pipi bukan sahaja ni lah, mana? Okay, macam ni. Lekang ka, nasi tu ego belu suju isi ni macam ni. Nasi tu suju aro tu bapian ni so, apian tu biru tu ateh biang mono, ma biru kewa lah. So si binya ya sana, jadi si jangan hari tu. Trombosis itu ada, kalau tujuh hari di mabik kaya war, kalau lekang abian tu dekat jaro anapian ni nabo, asapian makau, kalau lekang pohon nabo, pohon ni, kalau gangrene itu ada, sepsis itu ada, pian ni, kalau kena tujuh jaro di nak tujuh ni dek nak sedaya yoga ni dek tu pian ni. Okay, bahasa, tujuh hari bijak, lekang akan sa piang ni lah tu. Oh, mepiang ada jero aman mana, sahre gua tu lekang mau, so okay sa, kalau tujuh sam. Lagang orang beroma kencah, beroma piau, tu jawab esok ni. Mara, apa emak? So, kencah ni, ini kan ni emak pade lisan ye, pade kencah ni, lagang ni mara. Sana itu mara, no? Okay, baik. Lagang ah, kuda bila lu piau apa bila ni, nanti jengah piang piang ni dia lah. Piang piang pun kencah sih ye. Macam ni time tu mesti ni emak, no? Kena lu awal nama, ina ujai time ni, wencok ni, lebih ni dah amai, no? Piang piang tu jawab esok ni. Pemain mahu orang tengen, wujud macam orang tengen, kuli jenis sorde, siawan yang jalan lain ada seno, kue bira, pipi tu kuku, bapa benda kuku bira, pipi, jangan pipi bukan sahro, 10% lepas siapa, tu ni dah seni no, pipi bukan sahro, tu ni dah 5% awam jauh dong, no. Okay, macam ni, lekang pilih lagi soin, belum yau kuda ni, macam ni. Lekang pilih, macam pilih orang pertama tu aro, macam pilih orang cuci bira. Ni tak nak kau nunggu, no prevention is better than cure. Sebab si jauh ni mesti macam tu biri. Kalau pelajar itu solusi, no tu ni tak ni lifestyle tu change lah, no. Ia memang tau, memang sa, dan memang siap. We mesti orang guru saya, caffeine pada hari utara ni terlalu siap. Rasa itu ada tak, no. Nah, sentip so no medication siwa di ne biru ya. Nah, sentip solusi no. Di kue ramah hodai ibu, cara macam tu sen ibu, macam kue sedek nilan ni dua kulu yar, lagi kau sen ni tahu sen ulu kulu yar, sen le ibu, nanti kuah sen tahu yang sura sen ni sen dua kue sedek ni time ni biru kulu ni, bo biru kau. Okay, lagi kau pi lah biru ini, belu bongsan di Thai sahaja puri luba le sih. Ini hari ni pi gini, kena halu ni ni di pi sejuk nak, no. Sen li jadi sih kue bulu le, tung ni li bo, no luar ni. Sen ni ni tung malo, kue si tamu deh ni li ni ni kurau, no. Lepas si tu lalu rubber band si lalu. Padu ni lalu tu, cuanci ni kue si siapa ni lalu tu. Cuanci ni kue si tamu bini, cionya ni si gan ni ni tua lalu ni tu kayau.
Sigan yara chonya le ligang u manama chi ma khoi ma sik bwe ne pyaw kin yang lok nai ne so ai sigan ya khoi sik sia le ma ho u chwan chin ne sia le ma ho u ba du ri ma ne ma ti chou so yin ba ma du daw ma tat de lu ri shi de so so u le ko tuk ne le ne nai lai de nai pi lo khona ma myaw chi de ma myaw ma ho u de ge ri ya le tu ra le so o wa o myin ne kriya le tuk bwe a ra o tv ne chait tha de chait tha pi lo shin ligang shi de si thu wa me si sa me tu ru pi de si ri chi lai daw le ba si ri ma ne ma ti u ကျွန်တော်ဒီကောင်းတကယ်ကုမယ်ဆိုလို့ရှိရင်တကြန်းနားလေတဲ့ဆရာဝန်နဲ့တိုင်ပင်ခွဲမယ်ဆိုတဲ့တကယ်ခွဲစိတ်ဆရာကောင်းကောင်းနဲ့တခြားခွဲပေါ့နော်ကြော်ညာတဲ့စီကန်းတွေတော့သွားမလုပ်လိုက်နဲ့လုပ်လိုက်ရင်တော့အများကြီးတစ်ခွဲရောက်တယ်အဲ့ဒီလူတွေပဲဆရာတို့ရှိရောက်လာပြီးတော့စအိုကျင်းနေတာတို့ပြီတယ်တာတို့စအိုပုတ်နေတာတို့ချုပ်စုခွဲရတာအခက်ပါပဲပေါ့နော်ဒီကောင်းဖြစ်ပြီဆိုမရှက်
nih kulu sih, dekang apa jawab, terus sekali natau mesu sih ni, lalu belum ni saya sadam le sih, pemain wenda le cingang le wangu, no, toilet ka, toilet ding korah, training lebih lu jad, mana dah, wenda cing lebih lu, wenda lu, aje memang tau, dina memang sa, dijengah memang lu, nak kah wenda udah kita aje matua. Jauh pun tak jadi, ini ada macam orang Thailand, ada kau ni jenama hulu, no. Nampak orang yang u, macam ni apa ni? Tua ada pun yang mesti bukan orang, no. Pemandian ada bukan orang, squatting pun, no. Pulaian solusi no squatting, lumiu pemandian ada tu ada tinggi kau, bahasa kan aku ada terapi terorori, 90 degree terorori kajar, agak, cini yang agak, ni ni kau tu ada, kau tu tu soal ada masalah terkunci dia, people retelex, ada masalah ada tu king terorori. Sebemarang jadi lalu mudah, bemarang jadi di cini yang pion ni, di cipta jadi le king macam tu. Lalu pulai ni, orang kau tu aja ni, keke masih tu aja ni, so nak lulu lulu jadi pulai, awma tangguli cerau cara ni, mana tangguli tu kan lah, kami cerau ke ibu mati, timi tu kan aku sih utang dengan aku sih ni lagi kain lah lulus ni, dia agak redangan le pion tu ame, pure redeli sahle, relax tu ame, rasa ni. Ni ada tapi masih juga, no. Nah, wen pio ni sahaja memang sah, no. Macam jiri tu, macam pio itu, per itu, demo itu, dia ni memang sah. Nampak, ni apa? Wen tua abis dia kahru, wen tua agenu mah di, aduk cipta desain. So, oh, cawu yang lu kering ni mah di lain habis tu sih, no. Tertawa mah, no. Okay, bahasa ni. Ni dah sahaja pun di tiba abis tu, sahaya ni, oh, lebih abis bahasa ni. Di kalau si pemain tahu, no, siya kena gua dia terus dong dia tahu, no, ligau macam yang kagui dia, wei macam yang kagui dia, kena gua tahu si kagui dia, nak kata si dah ngam nyai gua cuci dia, luria ada macam tau jalan, cuci dia tau jalan, tapi hari tau dia kaca cemai ni macam ni gua, no, nak wei lemah tahu gua, si pemain tahu dah ni, kalau wei macam tahu, wei mana tahu dia kau ni, tapi yoga itu dia nyai kagui dia, siya pemain tahu, ini ni dia nyai tu sama, no. Nak dekat jadi, mian apa jenop? Wen tua abis tu sih, pemari cinga seudan sih matau. Tadi masa tu sih, wen tua abis tu sih, dong ni dong mah, wen utan sih lupa de. Nak dekat jadi, kopi me, ikon ni utan sih lupa de. Tapi dulu mah belum ting. Rasu, pasal lupa utan sih matau. Di jalan nunyan, dekat nunyan ni dia apa? No, pasal kah sah mian tua de sih lupa dia. No, jadi nak kah tu de sih, tu mah nak kah dampi dua lor. Rasu ni bau mian dah jalan, rasu cuci dari kono dampi bi. Belum mah so, pasal tanjung itu belum ada melukjau. So, di sana tanjung itu awam. So, lama ni sih ada di curi sih malu ni. Nampak indah dek sih mah so, di sana tanjung itu lama ni. So, yang ini tanjung di sana tanjung itu sabya sih ni sabya ni tau. Nampak tisu sih ni tisu tanah ni tau mana. Nampak ini tau nara kau tau mana. Tapi so, pada ayat tu indah dek sih jiwa tau. Jiwa tau ni kaca tu aku juga tanjung lah mana. Tisu tu mesti tahu, tisu tahu mesti tahu, tisu cawat itu mesti tahu, tisu jisub itu ni, tahu ni. Naga ina tahu sekuat itu, tidak kita ada. Jadi sekuat dia, jangan apa, ina tahu sekuat dia, nunyan. Jadi kalau selalu cuma belajar macam ni, mana tahu ni nado, tisu kongkong itu tahu. Mana apa, la, la je nado, tisu kongkong tahu ni. Ina tahu sekuat jadi cuma ni tahu. So terus orang ini lagi macam mana tu ni lah, temari lah. Mana so dua tahu ni tisu dia, kongkong itu tahu ni. Tapi cuma ada tu bau pun, no tisu berzizi lah, bapa macam tu tu, tu dekat tu le. Ini nampak sekarang kau nari tu yang seorang nunyian pade tu yoga ni le neerah, no. Mereka wen tu aja macam awun hal ni, awun hal tu sih ni dia tisu tisu biru.
လေကောင်းတွေပို့ဖြစ်တာပေါ့နော်တကယ်လို့လေကောင်းကြောင့်စိုးနာတယ်ဆိုလို့ရှိရင်ရေခဲလေးပါလိကပ်ပြီးလို့ရတယ်သိပ်လိုအပ်လို့ရှိရင်တော့ကက်ခဲပျောက်ဆေးပေါ့ပါရာဆီတမောလို့ဟာမျိုးတောက်လို့ရတယ်နောက်တစ်ခါစိုးကနေစပိုစီကြီးစားလေးထည့်လို့ရတယ်အဝင်းသွားတအားခက်နေတယ်ခက်ခဲနေတယ်ဘာမှလည်းမရှိဘူးဆိုရင်တော့အရေးပေါ်အနေနဲ့မလုပ်လို့ရလဲဆိုရင်အတန်ရှင်းတဲ့အုံးစီတို့တန်လွင်စီတို့ကျက်စုစီတို့နဲ့အဝါလေးကိုနည်းနည်းလေးပုတ်ပြီးတော့ဝင်းချုပ်သလိုမျိုးလက်လေးနဲ့နှိုက်ပြီးလဲလို့ရှိရင်တက်တာနေတာပေါ့နော်နောက်လူတယောက်ကလေ့ကျင့်ခန်းတော့အများလုပ်ဖို့လိုတယ်ဒီနေ့ကတော့မိနစ်30လေ့ကျင့်ခန်းလုပ်ခြေလမ်းတစ်ကောင်းလောက်လျှောက်လှုပ်လှခြင်းအဖြစ်လေကောင်းဟိုကာကွယ်နေတော့ပေါ့ဘာလို့ကာကွယ်နေဆိုသူကလှုပ်ရှားမှုလုပ်တဲ့ခါသူသားလေပတ်မှုမှန်တယ်ဝင်းမချုပ်ဘူးခန္ဓာကိုယ်ကလေ့ကျင့်ကြသွားတယ်နောက်အားသာ benefit တွေလည်းအများကြီးရတာပေါ့လေ့ကျင့်ခန်းလုပ်ခြင်းအဖြစ်စိတ်သားတွေတန်လာမယ်စိတ်ကလေကောင်းတည်တန်းနေရှူရတယ်ပတ်ဝန်းကျင်နဲ့ထိတွေ့လို့ရတယ် depression တွေမရဘူးအများနဲ့ active ဖြစ်နေပါဘောနော်နောက်အရက်တို့ဘီယာတို့ဆေးလိပ်တို့ကွန်းတို့လို့ရှော့အောင်ရှော့တော့လို့ရှင်တော့ဒီလေကောင်းတုံးတောင်းတော့မဖြစ်နိုင်ဘူးနော်ဟုတ်ကဲ့ပါဆရာကြီးအဲဆိုဘယ်လိုအချက်တွေရောရှောင်ရှားဖို့လိုအပ်ပါလဲဆရာကြီးခုနအထဲတော့နည်းတော့ပါတော့ပါသွားပြီနော်အဓိကမှားကျင်တော့စေးမီးလိုနဲ့မကုပါနော်ဗမာတွေကစေးမီးလိုကိုအရင်အယုံကြည်ရှိတယ်လေကောင်းဖြစ်တယ်ဆိုရင် online မှာတယောက်ကယူပြီးတော့ဘယ်ရွက်နဲ့ဘာနဲ့သွေးပြီးတော့လုတ်လိုက်ပါလားပေါ့နော်တချို့ဆိုလည်းလာပြတယ်ထုံးနေနေအဲ့လိုပဲလုတ်တာစိုးတစ်ခုလုံးလောင်နေပြီဆိုစေးမီးလိုနဲ့လုံးဝမလုတ်ပါနဲ့ဘာလို့ဆိုသူကဝင်းစားသမျှအားရအကုန်လုံးကထွက်เสียနှစ်ပေါက်ပဲရှိတယ်စီးနဲ့ထွက်ချင်ထွက်မထွက်ချင်စိုးကထွက်စိုးကထွက်ဖို့ဆိုလို့ရှိရင်ဒီအပေါက်လေးတစ်ပေါက်ပဲရှိတာအဲ့ဒါမှအနာဖြစ်သွားပြီးကျင်းသွားပြီးဆိုတော့မထွက်နိုင်တော့ဘူးပေါ့နော်ဆေးမီးတူကိုလုံးဝမလုံနဲ့သူများပြောတာတွေမယုံနဲ့ကြော်ညာတဲ့စီကန်းတွေကိုလုံးဝမယုံနဲ့တက်ကြွနားလေတဲ့တမားတော်အဆိုင်ဦးလုံးကြောင့်အထုကုခွဲစိတ်တွေနဲ့တခြားတိုင်းပဲအဲ့ဒါဆိုလို့ရှိရင်သူတကအကျိုးရှိမှာဘာလို့ဆိုလို့ရှိရင်လေကောင်းနဲ့အသက်ဆုံးနေတယ်အများကြီးပဲလေကောင်းကြောင့်မဆိုးဦးချင်းတဲ့လူအများကြီးပဲလေကောင်းပိုးဝင်ပြီးတော့ခွဲကန်းရောက်တဲ့လူအများကြီးပဲအပြင်ဆေးကန်းမှာသူတို့မဟုတ်တဲ့ဆေးတွေထိုးလိုက်ပြီးတော့ဆိုးဦးရောင်တာတို့ဆိုးဦးပုတ်တာတို့အသေးအံကန်းနဲ့ရောက်တဲ့လူအများကြီးပဲအဓိကမှားချင်တာဆေးမီးတို့နဲ့မကုပါနဲ့သူများပြောစကားကိုနားမယောင်နဲ့အွန်လိုင်းမှာကြော်ညာတဲ့ဟာတွေမယုံနဲ့သူများကဒါကောင်းတယ်ဆိုတော့လည်းမလုပ်ဘူးနော်ဒီကိုယ့်အသက်ကကိုယ့်လက်ထဲမှာပဲရှိတာပေါ့နော်အွန်လိုင်းပေါ်မှာမရှိဘူးနော်ဗမာတွေကအဲ့ဒီအယူဆကတော့တော်တော်လေးပြင်မှုတော့လို့တယ်အွန်လိုင်းပေါ်မှာတခုခုကောင်းတယ်လို့ပြောလိုက်တာနဲ့စပြီးတော့အဲ့ဆေးတွေတောက်ကြတာပဲเนาะအဲ့တော့ဆရာတက်ကပြောတယ်လေကောင်းကိုတောက်ဆေးနဲ့ပြောက်မလားဆိုတော့သူကတော့ယုံဖို့တော်တော်ခက်တယ်တဲ့ဆေးကပါးစပ်ထဲကဝင်သွားတကူလုံးဖြန့်ဖြန့်ပြီးတော့စအိုးရောက်တဲ့ကြွက်သားကြမှာပဲအာနိသင်ရရှိတယ်ဆေးမျိုးကတော်တော်သူကယုံရောက်ခက်တယ်ပေါ့เนาะအဲ့တော့စားဆေးနဲ့ပြောက်ဖို့ဆိုတော့တော်တော်လေးခက်ခဲတယ်ဒါပေမဲ့ဟိုကောင်းတဲ့စားဆေးတွေနည်းရှိပါတယ်အဲ့တော့ဆေးတွေကိုကြုံကြရတယ်တိတ်မယုံနဲ့ဝင်သွားခြင်းလို့ရှိရင်အောက်မထားနဲ့အဲ့ဒါလည်းခက်တော့ခက်တာပေါ့เนาะခကြီးတွေကသွားတဲ့ခါကျရင်အိမ်သားမတန့်ဘူးလမ်းမရက်ပြီးဘူးဆိုရင်ကအောက်ထားတော့ဖြစ်နေလို့ရှိရင်တော့ဝင်သွားခြင်းအောက်မသွားနဲ့ဝင်သွားရင်အကြာကြီးမသွားနဲ့အိမ်သားထဲမှာအကြာကြီးမထိုင်နဲ့ဝင်သွားလို့ရှိရင်ညှက်သွားတဲ့အကျင့်အောင်မလုပ်နဲ့ပုံမှန်လေယူသွားအောင်လုပ်တော့ဝင်သွားရင်ကြာကြာဖြစ်အောင်တချို့ကစာအုပ်တုပ်ယူသွားတယ်စာအုပ်ဖတ်တယ်သတင်းစာတောင်းယူသွားတယ်ဖတ်တယ်အခုခေတ်ကတော့ဖုန်းဖုန်းယူသွားပြီးတော့အိမ်သားထဲမှာအကြာကြီးဖုန်းသုံးတယ်တနားကြီးလောက်အဲ့လိုအကြာကြီးလုပ်ရင်တော့မကောင်းဘူးပေါ့နော်နော်ဝင်သွားပြီးစိုးအိုအတင်းဖြီးစီတာလည်းမကောင်းဘူး။ယူပဲရေအားကိုနည်းနည်းနဲ့စက်ကူတန်းတန်းနဲ့ဖော့ဖွာလေးစစ်လုပ်တာကောင်းတယ်။စက်ကူအကျန်းကြီးနဲ့တန်ရှင်းရေးလုပ်တာမကောင်းဘူး။တချို့လူသတင်းစာစက်ကူတွေသုံးတယ်။အဲ့ဒီနေရာမှာတော့ပတ်စံကိုနှစ်မျောလို့မရဘူး။အိမ်သားသုံးစက်ကူတော့ကောင်းကောင်းကိုသုံးပါဦး။ဒီလက်ဆေးတဲ့စက်ကူလက်တုပ်တဲ့စက်ကူကတိတ်မကောင်းတဲ့ပြဿနာမရှိဘူး။လက်ကတော့ဘာပြောတော်သေးတယ်။တနေ့ကို50-60ကတော့ဆေးတာ။စိုးအိုကတော့အစေးရင်အလုံးစုံတနေ့မှတစ်ချိန်နှစ်ချိန်ပဲ။အဲ့ဒီဒီမှာတီရှူကောင်းကောင်းသုံးပါမယ်။တိရှုတန်တန်သုံးရမယ်အမျိုးသားကောင်းတာကိုသုံးရမယ်နော်နောက်နူးညံ့တဲ့စက်ကူကိုသုံးရမယ်ရေဆိုတဲ့ဖြစ်နေရင်တော့ရေတန့်ပေါ့ရေတန့်ဆိုတော့တောက်တဲ့ရေတန့်ကိုပြောတာမဟုတ်ဘူးနော်တန်ရှင်းပြီးတော့လက်ခံတယ်တော့ရေပြီးပေါ့တချို့လဲကြုံတဲ့ရေနဲ့ဆီးလိုက်တယ်မြည်ရေချောင်းရေအထက်မှာညစ်ပတ်နေတာပိုးတွေပိုင်းအခုခန္ဓာကိုပြောမြည်ရေချောင်းရေဆိုမျက်နှာဆိုရင်တော့လူတွေကသုံးမှာမဟုတ်ဘူးခြေထောက်ဆေးတယ်ဆိုရင်သုံးတယ်အိမ်သာသုံးရင်လည်းလူတွေကသုံးကြတယ်အဲ့အကျင့်နဲ့ပြင်ဖို့ကောင်းတယ်ဒီအိမ်သာမှာရေဦးကောင်းကောင်းမုံမုံပဲသုံးဖို့ကောင်းတာပေါ့နော်အဲ့လိုနေတိုင်းတော့ဒါလေးညောင်းတိုင်းရင်ပိုကောင်းတာပေါ့နော်ဟုတ်ကဲ့ပါဆရာကြီးအဲ့ဆိုလေကောင်းဖြစ်မဖြစ်ကိုဘယ်လိုရှာဖွေသိရှိနိုင်ပါလဲဆရာကြီးအဲ့ဒီဟာတော့ဆရာတို့ကျောင်းသားဘုရားမှာသင်ထားတဲ့ယောဂတစ်ခုလာပြီဆိုတော့ရှင်တို့အခြေခံတော့ယောဂရာဆိုရင်မေးတာပေါ့နော်ယောဂရာအသေးစိတ်မေးပေါ့ဘယ်တော့မှစဖြစ်တာတော့အသက်ဘယ်လောက်မှဖြစ်တာတော့ဘယ်လောက်ကြာပြီလဲအသေးစိတ်မေးမေးပြီးလို့ရှင်မေးပြီးတော့ပြီးစမ်းအောင်ပေါ့နော်ဟို local examination လုပ်ရမယ် systemic examination လုပ်ရမယ်လေကောင်းသမားကြတဲ့ခါကျတော့စအိုးပက်ပက်လေးပါဆမ်းရမှာပေါ့နော်အဲ့တော့အထဲကိုလက်နဲ့နှိပ်ပြီးတော့ချောစီတုပ်ဖြီးဖြီးဆမ်းတော့ PR လို့ပဲခေါ်ကြတော့မနော် PR ဆမ်းလိုက်ပါတချို့ကလည်းနောက်ပိုင်း PR လို့မသုံးတော့ Digital Rectal Examination လို့သုံးတယ်နောက်စအိုးတွင်းကိုကြည့်တဲ့ကိရိယာလေးရှိတယ် Proctoscope လေးလေ
အခုနောက်ပိုင်းဆိုတခါသုံးလေးလာတယ်တခါသုံးဆိုတော့လူနာလေးတက်တာတော့နော်အရင်တုန်းကတော့စတီးပိုက်ကြီးကြီးတွေဆိုလူနာလေးနာတယ်အခုကတော့တခါသုံးပိုက်လေးပလတ်စတစ်နဲ့လာတယ်ချောစီတုပ်တို့ကြီးတယ်တချို့ဆိုခစ်မိတာအဲ့တခါသုံးပိုက်ရဲ့အထိမှာဟိုကလေးတောင်ပါလာတယ်ဘက်ထရီနဲ့ဒမ်မီလေးတောင်ပါလာတယ်ထုတ်လိုက်တာနဲ့အထိမှာမီးလင်းပြီးတော့ကြီးရဈေးလေးတိတ်မကြီးဘူးဈေးကမှာဝယ်လို့ရတယ်အော်တိတ်ဆိုးလို့ရှိရင်တော့အထဲကိုလေမှန်မြောင်းနဲ့ကြည့်လို့ရှိရင်ယောဂတွေရှာလို့ရတာပေါ့နော်ဟုတ်ကဲ့ပါဆရာကြီးအဲ့တော့ယောဂဖြစ်လာပြီဆိုရင်ဘယ်လိုစည်းဝါးရည်နဲ့ဦးတာနိုင်ပါလဲဆရာကြီးပထမဆုံးကတော့ lifestyle change ပေါ့နော်အဲ့ဒါအဓိကပဲသန့်ရှင်းတဲ့တရားလုပ် tissue ကောင်းကောင်းသုံးရေသနံသုံးအဲ့ဒါမရဘူးဆိုစေးစားရပေါ့နော်စေးစားတာကတော့ဒီသွေးကြောဖောင်းတာတော့သွေးကြောကိုကျုံတည်တဲ့ဆေးတွေပေါ့နော်အဲ့ဒါကတောက်ဆေးအနေနဲ့လည်းရှိတယ်လိမ့်ဆေးအနေနဲ့ရှိတယ်အဲ့ဒါတောက်မယ်ဆိုရင်ကုမ္ပဏီကိုကြည့်ရမှာပေါ့နော်ကုမ္ပဏီကတကယ့်ကိုဒီမှာတည်ဝင်မှတ်ပုံတင်တဲ့ကုမ္ပဏီနိုင်ငံတကာနဲ့ဒီဆေးကိုသုံးနေဆိုအဲ့ဆေးကိုတော့သုံးတင်တယ်လိမ့်ဆေးဆိုတဲ့တရားကြည့်အောင်ပေါ့နော်ကုမ္ပဏီကမှတ်ပုံတင်ထားတာလားအထက်မှာပါတဲ့ ingredient တွေကစအိုးချက်သားတွေကိုဒဏ်မဖြစ်ဘူးချောစီလိုမျိုးကောင်းတယ် inflammation ကျသေးတဲ့ဟာမျိုးပေါ့နော်တခုပဲဆိုဒီကမှာ steroid ပါတဲ့ဆေးတွေပေါ့အလွယ်တကူသုံးတာပေါ့နော် steroid ပါရင်တော့ဘာပြောအယောင်ကျပေါ့လျော့သွားတယ်အဲ့ steroid ပါတဲ့လိမ့်ဆေးတို့စအိုးထည့်ဆေးတို့ကတစ်ပတ်နှစ်ပတ်တည်းပူပြီးမပေးရအောင်အဲ့ဒါလေးပို့ပြီးရင်ဆိုကြွသားတွေပျက်စီးသွားမှာချို့တူနိုင်တဲ့တက်တာတွေဆိုပြီးကော့ကိုအလိုထည့်တော့ပါရက်စီရဲ့ ingredient တရားကြည့် steroid ပါလားမပါလားကြည့် steroid ပါတယ်ဆိုလို့ရှိရင်တော့တစ်ပတ်နှစ်ပတ်တည်းပို့ပြီးတော့မပေးနိုင်ဘူးเนาะလိမ့်ဆေးရှိတယ်ဆိုတဲ့ထည့်အတောင်ရှိတယ်တောက်ဆေးရှိတယ်အဲ့ဒါဒီနဲ့လုပ်မယ်ဆိုရင်တော့ဘာမှအဆင်တော့ဆိုတက်တာမယ်အဓိကကတော့ခုနဝင်းမချုပ်အောင်လို့ဝါမလွန်အောင်လို့အိမ်သာအကြာကြီးမတက်တာလို့ရေမြများတောက်တာလို့အမြင်မြများစားတာလို့လမ်းလျှောက်တာတော့ပို့အဓိကကြတာပေါ့เนาะဟုတ်ကဲ့ပါဆရာကြီးလေကောင်းဖြစ်လာပြီးစေးတောက်လို့လည်းမရတော့ဘူးဆိုရင်တခြားမခွဲစိတ်ပဲနဲ့လုပ်လို့ရမယ့်နည်းလမ်းလေးရောရှိုံပထမတော့ lifestyle ပေါ့နော် lifestyle မရဘူးဆိုလို့ရှိရင်တော့တောက်ဆေးပေးတာပေါ့တောက်ဆေးလိမ့်ဆေးပေးတယ်နောက်ဂျားထဲမှာမခွဲခင်မှာဂျားတဆင့်တော့ခံလို့ရသေးတာပေါ့နော်အဲ့တော့ non surgical treatment လို့ခေါ်တာပေါ့ non surgical treatment ဆိုတာကတော့ဒီလေကောင်းကိုတည်ခွင်းပစ်တယ်လို့ခေါ်တာပေါ့နော် rubber band ligation နောက်ပိုင်းတော့တိတ်မလုပ်ကြတော့ဘူးသူက recurrence နည်းနည်းပုံများတယ်နောက်အစင်မတင်လို့အောက်မှာ dentic line ဆိုတာရှိတယ် dentic line ကိုကျော်သွားရင်သူကအရင်နာနောက်ဒီအခုကြည့်တဲ့ဟာနဲ့ကြည့်လို့ရှိရင်သူကတိတ်ပြီးတော့အစင်မပြေဘူးနောက်ပိုင်းတော့ rubber band ligation ကိုမှန်မြောင်းကြည့်ပြီးတော့လောက်ကြတယ်မှန်မြောင်းကတော့ retroflex လောက်လိုက်တယ်ကောင်းကောင်းနဲ့ light တင်နေမြင်ရတယ်မကောင်းတာတကူကတော့မှန်မြောင်းနဲ့လုပ်ရင်တော့ rubber band ligation ကတော်တော်ဈေးကြီးတော့ဈေးကြီးတချို့နိုင်ငံမှာတော့အဲ့ဒါပဲသုံးတယ်ရိုးရိုး rubber band ligation ကဒီအပေါ်မှာအစောပြေပရိစီကိုချီသလိုမျိုးလေအောက်မှာလည်းအဲ့ဒီ band ligation နဲ့ rubber band ကိုချီလို့ရနှစ်ကွင်းလောက်ချီလိုက်ရင်တော်တော်သက်သာသွားတယ်ဒါပေမဲ့ဈေးကြီးတော့ဒီစာကျင်နေလုပ်တဲ့ rubber band ligation တော့ပိုသက်သာတယ်အဲ့ဒါနဲ့လုပ်ကြတယ်နောက်တစ်ခု sclerotherapy ပေါ့သွေးကြောကဖောင်းနေတော့တေးသွားအပေါ်မှာလည်း basic တုန်းကလည်း sclerotherapy လုပ်တယ် rubber band လုပ်တယ်အောက်မှာလည်း rubber band လုပ်လို့ရတယ် sclerosing ထိုးလို့ရတယ်အထိုးရင်တော့နာတော့အနာဖြစ်သွားတယ်သွေးကြောကမာသွားတယ်အဲ့ဒါလည်းလုပ်လို့ရတယ်နောက်လေကောင်းကိုဖောင်းနေတော့သူ့ကိုလေခဲသွားလုပ်လိုက်တာ coagulation လို့ခေါ်တာပေါ့အဲ့ဒါဘာနဲ့လုပ်လို့ရလဲ infrared နဲ့လုပ်လို့ရတယ်နောက်လေဆာနဲ့လုပ်လို့ရလေဆာကြတော့လေတေချာအသေးကိုကြည့်နောက်အဆင့်မြင်လာတော့ဒေါပလာပါပါလာတယ်ဒေါပလာအဆစ်လေဆာပေါ့အဲ့ဒါနဲ့လုပ်လို့ရှိရင်ပို့ပြီးတော့လူနာတက်ပို့ကောင်းတာပေါ့အဲ့တော့မခွဲခင်တောက်ဆေးတောက်မရတဲ့အဆုံးကတော့ခွဲတာပေါ့အဲ့ဂျားထဲမှာတော့အဆင့်ရ rubber band လုပ်လို့ရတယ် sclerotherapy လုပ်လို့ရတယ်လေကောင်းကိုခွဲသွားခဲသွားအောင်လို့ infrared coagulation လုပ်လို့ရတယ်ဒေါပလာအဆစ်လေဆာ therapy လေးလုပ်လို့ရတယ်ဂျားကန်ပေါ့နော်အဲ့လိုလုပ်ရင်တော်များတော့တက်တာပါဟုတ်ကဲ့ပါဆရာကြီးအဲ့တော့လေကောင်းကိုခွဲဖို့လိုအပ်လာရင်ရောဘယ်လိုမျိုးခွဲစိတ်မှုလုပ်နိုင်ပါလဲဆရာကြီးခွဲစိတ်တာတော့အရင်တော့လည်းခွဲစိတ်တာကိုတော်တော်များများကနည်းတွန့်ကြတာပေါ့နော်နားတယ်ခွဲပြီးခဏခဏပြန်ဖြစ်တယ်အခုတော့ခွဲတဲ့ဆရာကြီးလည်းပို့ပြီးတော့ကျွမ်းကျင်လာတယ်နောက်သူတို့ရဲ့ပစ္စည်းတွေပို့ကောင်းလာတာပေါ့နော်အရင်တော့ hemorrhoidectomy ဆိုလေကောင်းကိုခွဲထုတ်လိုက်တော့အခုကတော့အဲ့တဲ့ပို့ကောင်းတဲ့နည်းတော့ stapling လို့ခေါ်တာပေါ့လေကောင်းကိုချုပ်တဲ့ဟာတွေပေါ်လာတော့ဒီဗမာပြည်ကခွဲစိတ်ဆရာကြီးတော်တော်များသုံးပါတယ်လူနာတော့နည်းတော့ပတ်စံတော့ပေးရတာပေါ့ဒီ stapling gun ကနေနေစည်းကြည့်တော့လေဆိုတော့တောင်းတောင်းသွေးကြောဆိုသူကောင်းချီလို့ရတယ်ပြန် recurrence နဲ့နေတယ်ဒီတစ်ချိန်သူကုန်ကြစီနေများတာတစ်ခုလောက်ပဲเนาะတကယ်ကျွမ်းကျင်တဲ့ခွဲစိတ်ဆရာနဲ့လုပ်လို့ရှိရင်အဆင့်၄လောက်မှာလူနာဝေဒနာအများဖြစ်တော့ဘလော့လော့ပျောက်နေတယ်ဆို 98% တော့ပျောက်တယ်သူလဲ recurrence မရှိဘူးလားဆိုတော့ရှိတော့ရှိတယ်ဒါပေမဲ့ခုနဟာရီတဲ့ဆိုင်ဆိုပုံနေတယ်ပုံလဲစိတ်ဖြစ်တယ်ဆိုတော့တကယ်လိုအပ်လို့ရှိရင်တော့ခွဲမယ်ဆိုရင်တော့ခွဲစိတ်ဆရာကောင်းကောင်းနဲ့လုပ်လို့ရှိရင်တော့လူနာတက်တော့ပို့ပြီးတော့အကျိုးရှိတယ်ပုံမှန်တော့စက်ကရီယာတိတ်မရှိတဲ့နေရာမှာတော့ပုံမှန်ခွဲစိတ်တာဟမ်မရက်ဒီမျိုးလုပ်တယ်။ပတ်စံလည်းရှိတယ်။ advanced ဖြစ်တဲ့နေရာတွေမှာတော့ stapling လုပ်တယ်။ other surgical method တွေလည်းပေါ်တော့ပေါ်လာပြီ။ artery ကို ligate လုပ်တာတော့ရှိတယ်။ဒါပေမဲ့ evidence base ဆရာတော့ဒီနှစ်ခုလောက်ပဲအသုံးများကြသေးတယ်။ကျန်တာကတော့လေကောင်းကိုတော့ခွဲတာတွေကအဓိကဆိုတော့ဘာတွေခွဲကြလဲဆိုတော့ခွဲစိတ်ဆရာပို့ပြီးတော့ဒီပြောနိုင်မယ်လို့ထင်တယ်ဟုတ်
โอเคอ่ะเลกองเจ้าของเสียอี้ตลอดนี้ရှင်းပြတော့နားလည်ပါပြီဆိုတော့အနှစ်ချုပ်မှတ်ဖို့လေးเสียอี้ရှင်းပြပေးပါဦးဒီလေကောင်းကဖြစ်တာစေးစာအုပ်ထဲမှာရေးထားတာတော့ history ရကြည့်မယ်ဆိုတော့ဟိုလူတွေစပြီးတော့ဖြစ်ကလေးကလေကောင်းဆိုတာဖြစ်တာပေါ့နော်လေကောင်း treatment ကိုကြည့်ကြည့်တဲ့ခါကျတော့လေဒီ Egypt မှာရှိတဲ့နိုင်ငံတစ်ခုမှာရေးထားတာအဲ့ပုံလေးမှာပြထားတာဆိုလို့ရှိရင် 11th century လောက်ထဲကလေကောင်းကိုစပြီးတော့သူတို့ intervention လုပ်နေပေါ့နော်အဲ့တော့ဒီ surgery နာမို့အိမ်မသက်တွေပေါ်နေပေါ့ဒီပုံလေးမှာကြည့်လို့ရှိရင်အဲ့ခုံလေးမှာလေကောင်းကိုသူကအထဲကိုကြည့်ပြီးတော့ကုပေးတာပေါ့နော်အဲ့လောက်ထဲကစေးပညာ 11th century လောက်ထဲကဒီပုံလေးမှာပေါ်တယ်အနှစ်ချုပ်ကတော့အရင်ပြောပြီးသားတွေပဲပြန်ပြီးတော့အနှစ်ချုပ်ရတာပေါ့နော်လေကောင်းဖြစ်ရင်မရှက်နဲ့ပေါ့နော်မရှက်နဲ့ကျွမ်းကျင်နဲ့ဆရာကိုပြအမျိုးသမီးတွေရှက်ကြတယ်မပြကြဘူးနော်ဘာလို့ဆိုတော့ခွဲစိတ်ဆရာတွေကြီးတော်တော်များများအမျိုးသားများတာပေါ့နော်အမျိုးသားပဲဖြစ်ဖြစ်အမျိုးသမီးပဲဖြစ်ဖြစ်ကျွမ်းကျင်တဲ့ဆရာကိုတရားပြမရှက်နဲ့ဘာကြောင့်ဖြစ်လဲဆိုတဲ့အကြောင်းရင်းကိုရှာနောက်အတွင်းလေကောင်းလောက်ပဲအဆင့်တက်လောက်ပဲဆိုလူမျိုးပုံစံကိုပြောင်းလိုက်ဆောင်းရဆောင်းနေခုနအမှားထားတာတွေဆောင်းဆောင်းနေဟာကိုဆောင်းရှောင်းနေဟာကိုရှောင်းပေါ့နော်အဲ့ဒါနဲ့မှမရဘူးဆိုလို့ရှိရင်တော့စားစီစားလိန်စီလိန်အဲ့ဒါမှမရဘူးအတုတ္တရအဆင့်1 3ဆိုနန်းစာကြေမက်သက်တီးပေါ့နော်ရော်ဘာဘင်းလက်ကရှင်လုပ်လို့ရတယ်စကရိုသီရပီလုပ်လို့ရတယ်အင်ထရာရက်ကိုဂူလေးရှင်းလုပ်လို့ရတယ်ဒေါပလာအဆစ်လေဇာထရီမန့်လုပ်လို့ရတယ်အဲ့ဒါမှမရဘူးအဆင့်4ဆိုတော့ခွဲတာလုပ်လို့ရတယ်ဟမရတမီလုပ်လို့ရတယ်နောက်ကစတက်ပလင်းလုပ်လို့ရတယ်အဲ့လိုလုပ်လိုက်လို့ရှိရင်တော့လေကောင်းကတက်တာပါမလို့ထင်တယ်နော်အဲ့တော့အနှစ်ချုပ်ကတော့လေကောင်းအဖြစ်များတယ်ဘာမှဒီမှာအယူဆတွေလွဲနေတာပေါ့နော်တချို့ကလည်းလေကောင်းရှိလို့ရှိရင်ညောင်းနေ깟တယ်မျက်စိမမြင်ဘူးဆိုအဲ့ဒါတွေအယူဆအမှားတွေစေးပြီးတော့လည်းမကုပါနဲ့တကယ်ကျွမ်းကျင်တဲ့ဟာတွေကအထူးဖြင့်ကြော်ညာတဲ့စည်းကမ်းတွေလုံးဝမယုံပါနဲ့ဆရာဝန်မဟုတ်ဘူးဆရာဝန်တယောက်ကိုဆိုင်းဖို့ကိုထုတ်ချိတ်ထားပြီးတော့လေအဲအိမ်အိမ်ပိုင်ရှင်တို့စည်းကမ်းပိုင်ရှင်တို့ကဒီပြင်လူမျိုးသားတွေကိုငှားပြီးတော့သူတို့စီးပွားရှာစားအဲ့လိုနဲ့လုပ်ပြီးတော့ဘဝပြတ်သွားတဲ့လူတွေအသက်အန္တရာယ်ဖြစ်တဲ့လူတွေဆိုးကျိုးများတဲ့ဆရာတို့အများကြီးကြုံမှုတာပေါ့နော်တော့စေးမိတို့နဲ့မကူနဲ့သူများပြောစကားနားမထောင်နဲ့တကယ်ကျွမ်းကျင်နဲ့ဆရာဝန်အဆိုင်ဦးနှောင်းဆရာဝန်တွေအထွေထွေကုဆရာဝန်တွေခွဲစိတ်ဆရာဝန်တွေနဲ့တရားတိုင်ပင်ပြီးတော့ကုမယ်ဆိုလို့ရှိရင်သူကပြောက်မှာပေါ့နော်အဲ့တော့လေကောင်းယောဂါမဖြစ်တာတော့ပိုကောင်းဆုံးပဲဖြစ်လို့ရှိရင်လည်းတရားနားလည်တဲ့ဆရာနဲ့ကုမယ် life style change လုပ်မယ်ဆိုလို့ရှိရင်တော့လူတွေကလေကောင်းရဲ့ယောဂါဖြစ်တာလည်းနည်းမယ်လေကောင်းဖြစ်လို့ရှိရင်လည်းတရားကုသမှုခံယူလို့ရမယ်အဲ့တော့လေကောင်းနဲ့ပတ်သက်ပြီးတော့ယူဆအမှားတွေကိုရှောင်လိုက်မဲ့ဆိုလို့ရှိရင်တော့နေထိုင်တဲ့ကာလတစ်ယောက်မှာသူကကျန်းကျန်းမာမာကျန်းကျန်းသာသာနဲ့အဆင်ပြေနိုင်မယ်လို့သူတို့ထင်ပါတယ်နော်။အဲ့လေကောင်းနဲ့ပတ်သက်လို့မေးပြီးတဲ့ဆရာတတုဆိုလည်းကျေးဇူးအများကြီးတင်ပါတယ်။အဲ့တော့ဒီလောက်နားထောင်နေဆိုတော့လေကောင်းနဲ့ပတ်သက်တဲ့ဘုသူတွေတော်တော်ရသွားမယ်လို့ထင်တယ်နော်။အဲ့တော့နားထောင်တဲ့ပရိသတ်ကနောက်ကဒီ slide တွေပံ့ပိုးပေးတဲ့အဖွဲ့တွေရယ်နောက် sponsor လုပ်ပေးတဲ့ Zivan Company ရယ်ရကူးကြီးအဖွဲ့တွေရယ်နားထောင်တဲ့ပြည့်စုံတဲ့အားလုံးကိုကျေးဇူးအများကြီးတင်ပါတယ်အားလုံးမင်္ဂလာပါခင်ဗျာ Zifam Caring for Wellbeing